နှုတ်ပတ်တော်ပြောခြင်းနဲ့ခေါင်းစဉ်ကတော့ရှံထွက်တော်တတ်တာ hallelujah amen ဘယ်တယောက်ရှံထွက်ခြင်းလဲ wow hallelujah amen တော့ဒီခေတ်မှာမရှံထွက်လို့မရတော့ဘူး hallelujah amen ဆီယမရီနူဝဲမေကာမတင်နာနော်သူဘာပြောလဲဆိုတော့ဆီယမုံတောင်းကားတဲ့ပြောတယ်တဲ့ရှံထွက်ခြင်းဘုရားဟောချက်မဟောတဲ့သူကတော့ဘုရားတကယ်မြင်မြန်ရုပ်တိမ်တော့မယ်တဲ့နော်အဲ့လိုလေပြောတော့ကျမလည်းဆုံးဖြစ်တယ်ရှံထွက်တဲ့ကြောင်းပဲဟောတော့မယ်ဟာလေလုယာမယ်ကျမတော့ဖျားစကားကောင်းကောင်းနားထောင်တယ်ဖျားလူပြောတဲ့စကားကိုကျမအပြည့်ဝနားထောင်တယ်ဒီနေ့ကျမခေါင်းဆရာရှံထွက်တော့တတာဖြစ်တယ်ဟာလေလုယာမယ်ဘယ်ရလို့ပြနေရှံထွက်ငေါ့မမင်းနဲ့ဟာလေလုယာအာမင်ယနေ့ကျမတို့အားလုံးဖျားတဲ့ရှံထွက်စေခြင်းနဲ့ဟာလေလုယာအာမင်ဖယားကယနေ့ကျမတို့ကိုဘလောက်တောင်မှရှံထွက်ခိုင်းစေခြင်းလဲဆိုရင်ကျမစဉ်းစားဆင်ခြင်းနဲ့ဖယားကယနေ့ကျမတို့ကိုဒီနေ့ပြောပြပါစေကျမတို့ဖယားတကယ်လေးဖက်နဲ့တရံနဲ့ပဲအသက်မရှင်စေချင်ဘူးနားလည်လားမသိဘူးနော်ဖက်နဲ့တောင်မှအမျိုးစုံနဲ့ဖယားတကယ်တင့်ကိုရှံထွက်စေချင်တယ်စပော့သွားရင်စီးမဲ့ဖက်နဲ့ဟာလေလုယာအမေနော်ပါတီတွေနော်သွားရင်နော်ပါတီဆိုမဟုတ်တာပြောတာမဟုတ်ပါဘူးနော်ကျမတို့ wedding တွေပါတွားရင်စီးမဲ့ဖက်နဲ့ကတခုဟာလေလုယာအမေဖယားကြောင်သွားရင်စီးမဲ့ဖက်နဲ့ကတခုဟာလေလုယာဖက်နဲ့အစုံဖယားတကယ်ကျမတို့စီးစေချင်တယ်ဟာလေလုယာအမေအဲ့ဒီဆိုလည်းအဲ့တလုံးဝမရှိစေချင်ဘူးအဲ့ဒီအများကြီးရှိစေချင်တယ်ဟာလေလုယာအာမင်ပြီးရင်ဖခင်ကယနေ့တင့်ကိုအဝတ်စားလေးသုံးမဲရှိစေချင်တာမဟုတ်အဝတ်စားတော့မှအဆုံရှိစေချင်တယ်ဟာလေလုယာအာမင်ယနေ့ဖခင်ကယနေ့ကားပိုင်တော့မှကားတစ်ခုတည်းမပိုင်စေချင်ဘူးကားတွေတော့မှတငယ်ချင်းနဲ့တွားစီးတော့တော်လေတဲ့အခါမှာစီးမဲ့ကားစပော့ကားဟာလေလုယာပိုင်ဆိုင်စေချင်တယ်Hallelujah, amen. Ah, I pray like tomorrow church ka ni me family trip le ba ni twa me so yin no ko pai ah land cruiser ro ba ro hallelujah amen. Elo ne phaya ka twa sin chin ne. Ah, dimension ne ne myet me so yin no tomorrow ko pai jet le yin ni pai sai sin chin ne. Hallelujah amen. Ah, tuma ka pyo de ko ro ai thap po myet myet ma de bwa ko tomorrow twa bo phaya ka lo shi de. အဘဲကျွေးဝါတဲ့ခါမှာဖယားခင်ကဒီနေ့အခုကျမတို့မလေးရှားမှာဆိုရင်ဒီကျမတို့ဘာလုပ်ရလဲသိလားအခန်းလေးတည်းတည်းထဲမှာနေရတယ်ဖယားကျမတို့အခန်းတည်းတည်းမှာမနေစေချင်ဘူးအခန်းအများကြီးမှာနေစေချင်တယ်ဟာလေလုယာအဘဲကျမကိုအဲ့အစ်စ်ပြောင်းနေတဲ့ခါမှာဒီနေ့ကျမဘာခံစားရလဲကျမမလေးရှားစရတော့နေတဲ့အခန်းကိုတတိယမိတယ်ကျမမလေးရှားစရတော့ငါလေဘယ်မှာနေရလဲပြောပြမယ်နော်ပလန်ရောက်တိချင်လဲနော်အဲ့လိုမျိုးအကြောင်းကိုပြောလို့ကျမသနာဖို့ကျမပြောနေတာမဟုတ်ဖယားကိုကြီးစုတော့ချီးမွမ်းချင်တာကျမမလေးရှားစရောက်တော့ကျမဘန်ဆာမှာလှုပ်လှုပ်တယ်စခါစအမကျမကိုတထိမကကျမကိုပတ်တိုင်းပဲလှုပ်တဲ့အတွက်ကြောင့်ကျမကအိတ်ဆရာနေရမရှိဘူးအဲ့နဲ့ကျမအမကလည်းသူ့ရဲ့ခမ်းမလာအိတ်ခိုင်းတယ်သူ့ခမ်းသူ့သူ့ယောက်ျားရှိရဆိုတော့သူ့အိတ်လိုမကောင်းလေနော်ကိုက single သူကကြတော့ယောက်ျားရှိဆိုတော့တချို့တွေကတော့မျိုးအိတ်ကြကျမတော့အဲ့လိုမျိုးမအိတ်တဘူးအဲ့နဲ့ကျမကဟိုအမျိုးသမီးတယောက်ရှိရယ်သူက single ပေါ့နော်သူကတော့အခန်းနေအဲ့အဲ့ဆိုကျမကဘာလုပ်လဲဆိုရင်ကျမအမစီမှာယောက်ျားလေးရှိရယ်ဆိုတော့မအိတ်ချင်ဘူးအဲ့နဲ့ကျမရဲ့အမပါတော့အိတ်တယ်အမဘာမှအိတ်ရလဲဆိုသူ့ရဲ့ကတင်ဘေးနားမှာအခန်းလေးတသေးလေးနှာခေါင်းပေါက်လောက်ရှိတဲ့အခန်းမှာဖက်နှက်တွေသူကထားတာအောက်မှာနော်အဲ့ဖက်နှက်ကကုန်လုံးကျမရှင်းသူ့ဖက်နှက်တွေလေကိုကအိတ်ချင်တယ်ဆိုဖက်နှက်တွေကုန်ရှင်းပြအမဖျားလေးခင်းပြီးအိတ်ခဲတာမလေးရှားစားရောက်တော့ကအဲ့လိုအိတ်မနက်ဆိုရင်တခါလေး तू မထခင်မထပြီးမှတိမ်ပြီးဖက်နှက်လေးတွေပြန်စီထားပေး။နော်အဲ့လိုနေရာမှာနေခဲ့တယ်။ဖယားကျမတို့အဲ့လိုဘဝမှာဘယ်တော့မှတတ်တလုံးမနေစေချင်ဘူး။ hallelujah အာမင်။ဖယားခင်ကတင်မွေးခါစားတော့ငါတင်ဘက်ကောင်ကဆင်းကောင်ဆင်းရဲလိမ့်မယ်။တင်မွေးခါစားတော့ငါတင်မိသားစုကမရှိကောင်မရှိဖြစ်လိမ့်မယ်။မလေးရှားလာတော့ငါတင်ရောက်ခါစားတင်ဘာမှမရှိကောင်မရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီဘဝမှာပဲတတ်တလုံးမနေစေချင်ဘူး။ဖယားကျမတို့ရှံထွက်တဲ့ဘဝမှာအသက်ရှင်စေချင်တယ်။ hallelujah အာမင်။အခုကျမပြန်ပြီးမှစဉ်းစားတဲ့အခါမှာကျမဘာခံစားရလဲ။ဖယားတကယ်အရန်ကောင်းမြတ်တယ်။ဖယားနောက်ကိုကျမလိုက်တဲ့အခါမှာကျမမှန်ကန်ခဲ့တယ်။ hallelujah အာမင်။အဲ့ဒီလိုသူများဖနှက်ထားတဲ့နေရာမှာကျမအိတ်ခဲ့တဲ့လူတယောက်အခုချိန်မှာကျမအခန်းအများကြီးနဲ့နေရတဲ့အခွင့်ဖယားတခင်ပေးတာဖြစ်တယ်။ hallelujah ပေးနိုင်ရတဲ့အခွင့်ဖယားတခင်ကျမကိုပေးတာဖြစ်တယ်။ hallelujah အာမင်။အခုဆိုရင်ကျမအိတ်ခန်းကတခန်းတော့ကျမရဲ့စာကြည့်ခန်းတခန်းကျမအိတ်ခန်းကတခန်းသမင်းစားနေရတခန်းအခန်းနဲ့တအားများသွားအခန်းတအားများလို့စဉ်းစားတယ်ဘဒူတန်ရှင်းလာလို့ပေးရင်ကောင်းမလဲဘဒူခေါ်ရင်ကောင်းဟုတ်လားတကယ်တော့ကျမတို့လာရှိုးအိမ်မှာကျမတို့အဖိုးဖွားတွေကနေတဲ့အိမ်ကအရန်ကျဲပါတယ်နော်ကျမတို့မိသားစုတွေအဖိုးဖွားတွေကချမ်းသာပါအဖိုးဖွားတွေကချမ်းသာနေစရာအိမ်အကြီးရှိတယ်အိမ်ငါးတွေတောင်အများကြီးငါးစားတဲ့သူတွေဖြစ်တယ်
တပည့်ကျမမလေးရှားရောက်တဲ့အချိန်မှာအဲ့လိုမျိုးခက်ခဲဘဝကိုကျမနေခဲ့ရတာဖြစ်တယ်ကျမဘာကိုပြပြချင်လဲဒီနေ့တင့်ကိုလည်းဖခင်ကြွယ်ဝတဲ့သူဖြစ်စေချင်တယ်အခန့်တခါမှပဲဒီမှာပဲချက်စားဒီမှာပဲအိတ်ဒီမှာပဲနေတဲ့ဘဝကနေဟာလေလုယာဟာလေလုယာကြွယ်ဝတဲ့မီလီယနာဖြစ်စေချင်တယ်Hallelujah, Amen. I was so amazed. Hallelujah, Amen. It is so wet. Hello, Beijing, we are Malay. We are Malay. Hello, every boy, every girl, do I see China? Tomorrow, young, chicken, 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 chicken. Hallelujah, Amen. Tomorrow, pay out, pay out. Tomorrow, young, chicken, chicken. Pay out, ne, but the line, tomorrow, young, chicken, chicken. Pay out, ne, tomorrow, low, pay me, so tomorrow, young, chicken, chicken. Pay out, ne, then go, young, chicken, that's it, chicken.Hallelujah, Amen. And to my Piarca, to my Shantra, come on. In a theater, that I'm a to cook, to cook in a Piarca, them she's in. I'm yardy potions, each in it. Hallelujah. Chance I tell my tomorrow, Jimmy, so ye sugar, Piomiso, Mong Alon and Lana Kango, Piarca, Marty Blylo, Peter. Hola, Lungatamo, Mong Alon and Lana Kang, ye sugar, and the male canal, be my Lungaran, Julida. Julida Gali, Blood of my Piarca, Shantra, Sister, send it down, Piarca, a poor Piarca, Pansy, Peter.Wow, hallelujah, amen. The children are taking away the Lord. The children are not going to be able to do it. They're taking away the Lord. How are you? You're not going to be able to do it. You're not going to be able to do it. You're not going to be able to do it. How are you? How are you?ပြောချင်တဲ့တဘောကမောင်ငါလုံးနဲ့ငါတကောဖယားဖန်ဆင်းပေးတဲ့အခါမှာဖယားကကွက်တိဖယားကမလုပ်ဘူးဖယားကတင်ပွားကိုရှံထွက်စေချင်တယ်။တင်ရှံမတင်သူများကို bless လုပ်လို့ရမှာ။ hallelujah အာမင်ကျမမျိုးသမျိုးရောင်းကျမအိတ်တွေဝဲတယ်ဝဲတယ်ဝဲတယ်ပြန်ရောက်ပြီဆိုကျမရန်ကုန်အမှုတော်ဆောင်တျောက်ပြီးတျောက်ကျမပေးတယ်။ကျေးဇူးတော်ပဲကျမအမြဲတမ်းပေးခွင့်ရတယ်။ hallelujah အာမင်ပြောချင်တဲ့တဘောကဘာကိုပြောရချင်လဲဖယားတင်ကိုရှံထွက်တဲ့သူဖြစ်စေချင်တယ်။တဲ့ဘုရားခင်ကတင်းတစ်ခုထဲနဲ့ကျမမရှင်းစေချင်ဘူးဝမ်းဆက်တစုံထဲနဲ့ဘုရားအသက်မရှင်းစေချင်ဘူးတင်းကအမြိုက်ပိုင်ဆိုင်တဲ့သူဖြစ်စေချင်တယ်အိမ်ဒီအမြိုက်ပိုင်တဲ့သူခြံနေအမြိုက်ပိုင်တဲ့သူရက်ကွက်တိုင်းမှာတင်းနေရရှိတယ်ဟာလေလုယာလှုပ်ရှင်လှုပ်တဲ့သူတွေလည်းဘုရားခင်ကတင်းအလုတ်တစ်ခုထဲမဟုတ်အလုတ်အများကြီးကိုရှိတဲ့သူဖြစ်ဘုရားခင်ဖြစ်တင်းကိုဖြစ်စေချင်တယ်ဝင်ငွေလည်းတနည်းအားဖြင့်ဝင်တာမဟုတ်နေရာတိုင်းမှာဝင်ငွေဘုရားခင်ရှိစေချင်တယ်ဟာလေလုယာအမင်ဝတ်မိကကြောင်းတက်တဲ့အခါမှာဘဝမိကကြောင့်တည်းပါဆရာဆိုပြောတယ် daily income ရှိရမယ် monthly income ရှိရမယ် left key ရှိရမယ် hallelujah ပဲဆရာ Josh ကပြန်ပြောတယ်ဝင်ငွေအလောက်ပဲရှိလို့မရအောင်မျိုးစေ့ကျဲတဲ့အခါမှာနေရာဆုံးကျဲတဲ့အနည်းဆုံး900လောက်တော့ရှိရမယ်ဝင်ငွေက900ပေါက်လောက်တော့ရှိဖို့လိုအပ်တယ် hallelujah ဘေးရလို့ပြနေဝင်ငွေ900ပေါက်တော့ရှိတင်တယ် hallelujah amenတခါခါကြရင်ကျမတို့လာကုန်တာပဲထိုင်စောင့်နေတာလာကုန်တာပဲစောင့်နေနောက်ကုန်တာထားတော့မရဘူးဝင်ငွေ900လောက်တော့ရှိတင်တယ်ဟာလေလုယာဘုရားလေးပြနေဝင်ငွေ900ရှိကိုရှိရမယ်အဲ့လိုပြောတော့ရည်ရဲရည်နေကြတယ်တို့မဖြစ်သေးဘူးတင်တယ်ဟာလေလုယာအာမင်ယနေ့နောက်ဘက်တော့ဂျိုင်းတော့ရှိလာမယ်ဟာလေလုယာအာမင်ဖယားကတဲ့ကိုရှံထွက်တဲ့ဘဝတသက်တာကိုဖယားကပိုင်ဆိုင်စေချင်တယ်။အာမင်။တင့်ကိုရှံထွက်တဲ့ဉာဏ်ပညာဖယားကတင့်ကိုဖြစ်စေချင်တယ်။အာမင်။ပြောကြောင်ငါရှံထွက်တဲ့ဉာဏ်ပညာရှိတဲ့သူဖြစ်တယ်။ပြောကြောင်ရှံထွက်တဲ့အစွမ်းဆောင်ငါမှရှိတယ်။ဟာလေလုယာအာမင်။ဒီနေ့ဖယားကတင့်ကိုရှံထွက်တယ်ဆိုတော့အဲ့လိုမျိုးလူဖြစ်စေချင်တာ။ပိုင်ဆိုင်မှုတွေရှံထွက်စေချင်တယ်။ဉာဏ်ပညာတွေရှံထွက်စေချင်တယ်။စုကျေးစုတွေရှံထွက်စေချင်တယ်။ဝိညာဉ်အသီးတွေရှံထွက်စေချင်တယ်။Hallelujah, Amen. Tomorrow at the Kagajani, to me at the Yahola, pick my over song, Mo. To me, I picked out where tomorrow hoya at Mo. Tomorrow to me on light picked at the Nomia, no, no. Hello, boy, Piafi Satan. Hallelujah, Amen. Tomorrow, Siamasara, Amena Pura, to my end boja. Tomorrow, I ya are in a room home. Shantuan Lolo, I take me out to repeat it.Hallelujah, Amen. And that's why we're saying, "You come on, Piyaga, Shantot, Piyar, Kim, Jede." That's why tomorrow, Kuraine, Diago, Tibima, tomorrow, Kuraine, wanted people, Lure. Tomorrow, knowing, knowing, so tomorrow, teach him, I bet you are Dwalo Mia, wanted Pitted, Bua, Dwabo Lure. Luchine, six, and Ashibulure. Piyaga, Timo, Pitine. Tomorrow, Luchine, and Ashibulu, Ate. Pania Luchine.啊路程呢好的喏这么阿贝程呢等培养等我贝程呢说等地边等路程呢先我多不路呢他说这么多不路没有压那么累
ဟုတ်လားအဲ့ဒီမိကိုကျွန်တော်တို့ပြန်မေးဖို့လိုအပ်တယ်ကျွန်တော်တို့ကြွေဝတဲ့ဘဝကိုကျွန်တော်တို့ပိုင်ဆိုင်ဖို့ ਨੇ ဘယ်လိုမျိုးဘဝကိုဘယ်ပုံစံနဲ့ကျွန်တော်တို့တွားရမလဲအဲ့ဒါကိုကျွန်တော်တို့လေ့လာဖို့လိုအပ်တယ်ဟာလေလုယာအာမင်ကဲ ready ဖြစ်ပြီလားကဲကျွန်တော်တို့နော်နံပါတ်1ကျွန်တော်တို့တက်တာအဲဒီမှာကြွေဝတဲ့သူပြောမယ်ဆိုရှမ်းထွက်တဲ့သူတယောက်ဖြစ်ဖို့ရင်ကျွန်တော်တို့နံပါတ်1ဖျားတောင်းတာကိုကျွန်တော်တို့ပေးဖို့လိုအပ်တယ်Hallelujah. Amen. ဒါတော့အရင်ဆုံး basic အနေနဲ့တော့ပြောရမယ်။ Amen. ယနေ့ကျွန်တော်မာလာခိခန်းကြီး၃ငယ်၁၀ကိုကျွန်တော်တို့ကြည့်အောင်။ဒီဟာက10ဘုတ်တူပေးတဲ့ sign နဲ့နှုတ်ကပတ်တော်ဖြစ်တယ်။ဒီအရာလေးကိုကျွန်မအရင်ဆုံးနည်းနည်းပြောချင်တယ်။အဲ့ဒါပြောပြီးမှပဲကျွန်မနည်းနည်းနဲ့တဲ့နေရာကိုသွားမှာဖြစ်တယ်။ကဲတွေ့ပြီလား။မာလာခိခန်းကြီး၃ငယ်၁၀။တွေ့ပြီဆိုကျွန်တော်တို့ကဖတ်ကြည့်အောင်။တွေ့ပြီလား။အလို့ရတာနော်တချို့တွေကကြီးစုတော့ပဲကဲတွေ့ပြီဆိုဖတ်အောင်တင်းတင်းတုံးစေဖို့တဖို့ရှိသမျှတို့ကိုဘန္နာတိုက်ထဲတို့တွင်၍မတွန်းလောင်းမီတို့ကိုကောင်းငင်ပုတ်ချေရှင်ထာဝရဘုရားမိန့်တော်မူ၏ဟာလေလုယာအာမင်နံပါတ်1ချက်နေရတော့ဖယားကြွေဝတဲ့သူဖြစ်ချင်တယ်ရှန်ထွက်တဲ့သူဖြစ်ချင်ဆိုနံပါတ်1ဖယားတောင်းတာကိုတင်ပေးဖို့လိုအပ်တယ်ဟာလေလုယာဖယားကသာသူ့ရဲ့နီလန်းဖြစ်တယ်တင်းရဲ့တတထဲမှာတင်းစေဖို့တို့ပေးတဲ့အခါမှာကျမပြောပြချင်တယ်တင်းစေဖို့တို့ရဲ့အခါမှာပတ်ဆောင်ပဲကျမပြောနေတာမဟုတ်မှတ်မှားတယ်တင်းရဲ့ခွန်အားရတဲ့လခတွေတည်းကနေစေဖို့တို့တင်ပေးရမယ်စေဖို့တို့ပေးရလို့လက်ထောင်ဟာဆရာမကျမ်းတယ်နော်စစ်နေပြီစစ်စေးဝင်နေတယ်အာဘယ်လိုပဲမပေးရသေးဘူးဆိုတော့ဒီလကောင်ကနေစပေးဖို့လိုတယ်အာမင်နမတေစေဖို့ပေးဖို့လိုတယ်ပေးချင်မှပါထပ်ပေးစေချင်အချိန်နဲ့စေဖို့ပေးဖို့လိုတယ်တရက်မှာဘယ်နှလိုက်ရှိလဲဘယ်နှလိုက်ရှိလဲအာနှစ်ဆလင်းနော်ဆိုရင်စေဖို့ဖယ်ဘယ်နှလိုက်လဲနှစ်နာရီနဲ့မိနစ်ဟုတ်တယ်မလားဒါဆိုရင်တင်တဲ့တဲ့ကိုဖရားအတွက်တင်အချိန်ပေးလာဆမချမမအောင်ချမလို့ရဲအများလားအလို့ဆမနှစ်ခုလောက်တာလေဆမတို့ပဲဆူတောင်းပေးပါကျွန်တော်တို့ဖွဲ့တယ်တင်ဖရားတောင်းတဲ့စေဖို့တပို့အချိန်ငွေပေးသလိုအချိန်နဲ့ပေးဖို့လိုတယ်ဟာလေလုယာအာမင်အချိန်ပေးပါနန်တရက်မှာနန်နိုင်ခွဲတင်ဖရားအချိန်ပေးရမယ်အမတင်တရားဟောချင်တဲ့နိုင်နာထောင်မလားနိုင်ဝတ်ဆူတောင်းမလားနိုင်ဝတ်ချမ်းစာဖတ်မလားနောက်တစ်မိနစ်40ကိုတင် wash လုပ်မလားဒါတင် schedule ဆွဲဖို့လိုတယ်တရက်တရက်မှာကျမတို့နိုင်နဲ့မိနစ်40ကိုယနေ့ဖျောက်တင်ပေးဖို့လိုတယ်ပတ်စံမဲ့ပေးတာမဟုတ်တင်အချင်းကိုဖျောက်ပေးဖို့လိုတယ်ဒါဖျားရဲ့တောင်းဆိုမှုဖြစ်တယ်အာမင်တရက်မှာနိုင်နဲ့မိနစ်40တင်ပေးတင်တယ်ဆရာမအဲ့လောက်ကြာကြီးကျမဘာမှမလုပ်ချင်ဘူးဟာဆရာမရောက်တာနဲ့ကြမ်းပြီဖယားတင်ကိုပြောနေတာဖြစ်တယ်တင်တာတရက်ကိုနနိုင်နဲ့မိနစ်40တင်ဖယားကိုအချိန်ပေးတယ်ဆိုတင်ကျွေးဝချင်းနဲ့တာနီးနေပြီတကယ်ကောင်းပြောတာတင်ကျန်းစာဖတ်ပါဆုတောင်းပါဝါရှစ်လုပ်ပါကျန်းစာဖတ်တာတော့မကလေ့လာတာလုပ်ပါနှုတ်ကပတ်တော်နဲ့ဆိုင်နဲ့ဝိညာဉ်ရဆောက်တွေဖတ်ပါတရက်မှာနနိုင်နဲ့မိနစ်40တာတင်ဖယားကိုအချိန်ပေးမယ်ဆိုတင်အသွေးခေါ်ပိုင်းဆိုင်နှလုံးသားအကုန်ကြီးထွားလာမှာဖြစ်တယ်ဖယားရှန်ထွားအောင်ကောင်းချီးပေးရမယ်နီးလန်းဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်စေဖို့တို့ပေးရဆိုတာပတ်စံလဲပေးသူတစ်ဖက်မှာအချိန်နဲ့ပေးဖို့လိုတယ်ဖယားကြအချိန်တစ်ခေါက်မှမပေးဘူးကောင်းကြီးတော့လိုချင်တယ်ပေးရမလဲဟုတ်တယ်လေဟုတ်တယ်မလားဖယားတောင်းဆိုမှုကိုကျမတို့ကပေးဖို့လိုတယ်အရင်ဆုံးကျွေတော့ကျွေဝချင်တယ်ဖယားရဲ့နေရမကိုတင်ဘာမှမလုပ်ဘူးဆိုဘလို့ကျွေဝမလဲကျန်းစာထဲမှာကျွေဝတဲ့သူအားလုံးကဖယားနေရမကိုလိုက်လို့လို့ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျမပြောပြချင်တယ်ယနေ့ဒီနေ့ကနေစပြီးနနိုင်နဲ့မနေ့40ဖယားအချိန်ပေးပါမနက်မှာတနားရီအချိန်ပေးပါညမှာတနားရီအချိန်ပေးပါနေ့လေ break time အချိန်မှာမနေ့40ဖြစ်အချိန်ပေးပါတနားရီ break time ရရင်15မိနစ်မိနစ်30သမင်းစားမနေ့40 6ပါးစားဆုတောင်း hallelujah လောက်ပါကျမလေ cherish မှာကျမအလုပ်လုပ်တော့ကကျမ break time ရတယ် office မှာလည်းလို့ပဲကျမအချိန်တနားရတယ် break time အချိန်တနားအဲ့တနားမှာကျမသမင်းစားတယ်ဆိုရင်ကျမ5မိနစ်30မိနစ်စားတာစားပြီးဒီမိနစ်40ကိုကျမဆုတောင်းတာဖြစ်တယ်ကျန်းစာဖတ်တာဖြစ်တယ်ရတဲ့အချိန်မှာကျမလောက်တာဖြစ်တယ်။ဒါကလွန်ခဲ့တဲ့10နှစ်ကျော်ကကျမစပြောင်းလဲခါစားတော့မဟုတ်သေးဘူးနော်။ဖ
ဖျားတော်တေချာမသိခင်တည်းကကျမဖျားအောင်ချိန်ပေးတတ်တယ်။ဒါကြောင့်ကျမဘုရားမှာဖျားခဲ့ကြွေဝချင်းပေးဖို့အရန်လွယ်တာဖြစ်တယ်။ဒါကျမအားပေးခြင်းနဲ့ဖျားအောင်ချိန်ပေးပါ။Hallelujah. ဒီနေ့စပြီးဖျားအချိန်ပေးပါ။ဒီနေ့တင်အဲ့လိုမျိုးအချိန်ပေးဆိုတင်ရဲ့ဝိညာဉ်ရတင်အသွေးခေါ်ပါအကုန်ကြီးထွားလိုက်ဖျားကောင်းကြီးပေးဖို့အရန်လွယ်သွားပြီ။ဖျားတောင်းတော်ပေးဖို့လိုအပ်တယ်။ Hallelujah. ဒီနေ့ဖျားတင်ကိုဘာတောင်းနေလဲ။ဖျားတကချိန်တော့အချိန်ပေးပါ။အာမင်။ဖျားတကတင်ကိုတဆုံတယောက်ကိုကူညီဖို့ဖျားတကနိုးဆိုရင်ပေးပါ။ကျမ်းစာတစ်ပိုက်ကိုကျွန်မထပ်ဖတ်စေချင်တယ်။အဲ့တော့တုတ်တန်ချက်အခန်းကြီး7အငယ်24ကနေ24 25တုတ်တန်ခကြီးကဲတွေ့ပြီလားတုတ်တန်ခန်းကြီးsorry เนาะတုတ်တန်ခန်းကြီးမှန်လားမလား okay မှန်ပြီသူတို့ကဖတ်အောင်တင်းနေတော့စွန့်ကြဲတော်လဲဥစ္စာတိုးပွားတတ်တော်သူရှိအထောက်အတန့်စုပစွန့်ကြဲတတ်တော်သူဒီကျွဲဝါလိမ့်မည်သူတစ်ပါးကိုရေလောင်းတော်သူဒီကိုယ်တိုင်ရေလောင်းခြင်းအကျိုးကိုခံစားလိမ့်မည်ဟာလေလုယာမေဒီမှာစွန့်ကြဲတဲ့လူတွေအားဘာဖြစ်လဲဆိုရင်ကျွဲဝါလိမ့်မယ်တဲ့ကျွန်တော်တို့ဖျားနိုင်ငံတော်နဲ့လောကနေရာမှာမတူဘူးလောကရဲ့နေရာမှာကတင့်ဘန်မှာပတ်စံဘလောက်ရှိလဲတင့်ပြင်မှာဘလောက်ပိုင်ဆိုင်မှုရှိလဲတင် iPhone ကိုင်တာလား iPad ကိုင်တာလားဒါကိုကြည့်ပြီးလူတွေကပတ်စံရှိရဲ့လို့လူတွေကတိုင်းတာတတ်ကြတာဖြစ်တယ်ဒါကလောကရဲ့နေရာမှာဖြစ်တယ်ဒါပေမဲ့ဖျားနိုင်ငံတော်မှာအဲ့လိုမဟုတ်ဘူးဖျားနိုင်ငံတော်မှာကျတော့တင်ဖျားနိုင်ငံတော်တွေဘလောက်ပေးခံလဲလူတွေကိုတင်ဘလောက်ပြုစုလဲလူတွေကိုတင်ဘလောက်ကူညီလဲဒီရန်ဖျားခင်နိုင်ငံမှာတိုင်းတဲ့အမောင်ဖြစ်တယ်ဟာလေလုယာမြေပြင်မှာတင်ဘလောက်ချမ်းသာလဲဆိုတာကတပိုင်းဖြစ်တယ်ဒါလူတွေကမြင်တာအတူတိုက်ပိုင်းနဲ့ကားပိုင်းနဲ့အိမ်ပိုင်းနဲ့ဒါလူတွေရဲ့အမြင်တိုင်းတာတွေရဖြစ်တယ်ဖျားရဲ့နိုင်ငံတော်မှာကျတော့ဖျားသူ့နိုင်ငံတော်တဲ့တင်ဘာပေးလဲဘာဘလောက်ထိစိုက်ပြိုးလဲဘလောက်ထိပေးကန်းလဲဒီဟာကိုဖျားခင်တိုင်းတာဖြစ်တယ်အဲကျွန်တော်တို့ကကျွေဝတဲ့သူလို့ကိုကိုပြောတယ်ဆိုတင်ဖျားနိုင်ငံမှာပါဝင်တာကိုတင်ကြည့်ကျွေဝတဲ့သူဖြစ်တယ်ဟာလေလုယာဒီနေ့မှာကျွန်တော်တို့တည်ဖို့လိုအပ်တယ်ကျွန်တော်တို့ကအပြစ်မှာကျွန်တော်တို့ဘလောက်ရှိတယ်ဆိုတဲ့ဝိညာဉ်နယ်ပယ်မှာဖျားနိုင်ငံတော်မှာကျွန်တော်တို့ဘလောက်ပါဝင်တယ်ဆိုတော့ကျွန်တော်တို့စစ်ဖို့လိုတယ်Hallelujah. Amen. ဒါကြောင့်မကျွန်မဒီနေ့ရမှာတီးတော့ကျွန်မ PK နှစ်ကတစ်နှစ်လုံးမှာကျွန်မပြန်ပြီးမှကျွန်မငွေရေးကြည့်ကျွန်မပြန်ပြီးတွက်တဲ့အချိန်မှာ3600နဲ့900ကျားကျွန်မအလူငွေထည့်တယ်။ PK တစ်နှစ်။အဲ့3600နဲ့900ကျားဆိုတာကျွန်မအမှုတော်စဆောင်ကလေးကနေနော်အသက်25လောက်ကလေးကျွန်မနည်းနည်းစီစုထားတဲ့ပတ်စံနေဖြစ်တယ်။ချချင်းကြီးမဟုတ်။အဲ့ဒါအကုန်ကျွန်မထည့်လိုက်တာ။ဒါပေမဲ့ဒီတစ်နှစ်မှာတော့ကျွန်မစပြီးမှပြန်ပြီးမှစုနေတဲ့ရရှိတယ်။ပါဘုပြောပြပြချင်းလေဖျားနိုင်ငံတော်မှာကျွန်တော်ပေးနိုင်တာကဖျားနိုင်ငံတော်မှာကျွန်တော်တိုင်းတာတာဖြစ်တယ်မြေပြင်မှာကျွန်တော်တို့ရှိတဲ့အရာကတင်ရှိတာမှန်ပါတယ်ဒါပေမဲ့ဖျားရဲ့နိုင်ငံတော်မှာဘယ်လိုမျိုးတိုင်းဆိုကျွန်တော်တို့ဘလောက်ပေးလဲဘလောက် generous ရက်ရောစွာပေးကမ်းလဲရက်ရောစွာကျွန်တော်တို့ပါဝင်လဲဆိုတာတိုင်းတာတာဖြစ်တယ် wow hallelujah အမေဒါကြောင့်ကျွန်မဒီမှာရှေ့ညကိုမောင်မတွေကိုကျွေဝချင်းနေဆိုကျွန်တော်တို့နံပါတ်1ဖျားတောင်းတဲ့ຢာကိုပေးဖို့လိုတယ်စေဖို့တော့ငွေကြီးချေပါဝနာဖြစ်နေပြီးကျွန်တော်အချင်းကျွန်တော်တို့ပေးတာဖြစ်တယ်ပြီးဒီညမှာလည်းကျွန်တော်ရက်ရောစွာပေးခန့်နေရတယ်ကျွန်တော်တို့ဘေးညမှာလိုအပ်လဲလိုအပ်တဲ့ຢာကိုကျွန်တော်တို့တစ်ခါတည်းပေးရလို့ဖြစ်ဖို့လိုတယ်ဟာလေလုယာအမေယနေ့ဖျားကပြောထားပြီးလားစွန့်ကြဲတတ်တော်သူတွေကျွေဝလိုက်မယ်သူတို့ဘာကိုရေလောင်းတော့တူကိုတိုင်းနော်ကိုယ်တိုင်ရေလောင်းချင်းခံစားရမယ်။ဒီနေ့ကျွန်တော်တို့တတတာထဲမှာမပါလို့ရမလဲ။ကျွန်တော်စွန့်ကြဲဖို့လိုအပ်တယ်။ဖယားခင်တင်ကိုနှိုးဆော်တဲ့အရာကိုတင်ပါဝင်ဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။ဒီနေ့ပေးဖို့လိုတာဖြစ်တယ်။အဲ့ဒါကပါလေ။ဖယားတောင်းတဲ့အရာတွေဖြစ်တယ်။ဖယားတောင်းတဲ့အရာကိုကျွန်တော်တို့ပေးမှသာလေ။ကျွန်တော်တို့ဖယားခင်ကယနေ့ကောင်းချီးပြန်ပေးလို့ရမှာဖြစ်တယ်။အာမင်။ဟာအဲ့လိုပြောလာတော့မျက်နှာလေးတွေအားလုံးကဟဲ။စမတိတ်မလာတော့။လုံးမပါဘူး hallelujah amen ဒီနေ့ပေးပွင့်နဲ့ ready ရှိနေတဲ့သူတွေဖြစ်တယ် hallelujah ဘေးရလို့ပြောလိုက်အပေါဆုံးကပတ်စံပဲအများဆုံးကအကျွေးလို့တော့ပြန်မပြောနဲ့နော်ပြောအများဆုံးကတော့ပတ်စံပဲ hallelujah amen ပြောလိုက်ပါငါပေးပြီးမှပို့ပြီးမှပေးနိုင်တဲ့သူဖြစ်တယ် hallelujah amenကျမကျန်းစာတစ်ပိုက်ကိုကျမအတူတူကဖတ်စေချင်တယ်။ယနေ့ကျမဒီကျန်းစာလေးကိုကျမဖတ်စေချင်တယ်။ယနေ့လူကာကြည့်အောင်။ရာထာမဆိုကိုလာမရှန်ဒါဘာရာဘာရာဘာစေရေတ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 ေရှေတေတေတေရှန်တေလူကာခန်းကြီးငါအငယ်တစ်ကနေခုံကိုကျမတို့တူကလေးလာမယ်။ကဲတွေ့ပြီဆိုရင်ကျမတို့တူကဖတ်ရအောင်။1 2 3
တယံယောအခါကေနတရအိုင်နာမှာရက်တော်မူ၍လူများတို့သည်ဖျားကင်နှုတ်ကပတ်တော်ကိုနားထောင်ခြင်းကကိုရောအနီးတို့တိုးဝေကြစဉ်တွင်ကမ်းနားမှာစိုက်တော်လေနစီးကိုမြင်တော်မူ၏တံငါတို့သည်လည်းလေထက်ကထွက်၍ပိုက်ကွန်တို့ကိုဆေးလျှော်လက်နေကြ၏ထိုလေတို့တွင်ရှိမုံဤလေထဲတို့ဝင်တော်မူပြီးလင်လေကိုကမ်းနားမှာအနှဲငယ်ခွာစေခြင်းကရှိမုံကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှာထိုင်လက်လူများတို့ကိုဆုံးမဩဝါဒပေးတို့၏စကားတော်ပြတ်တော်အကာရေနဲ့ရာတို့ရွှေ့အောင်လောပိုက်ကုံကို၆ရက်ငါတို့ကိုအုပ်ဆန်းလုံးရှိမုံအားမိန်တော်မူ၏ရှိမုံကလည်းတခင်ကျွန်ုပ်တို့ဒီတညလုံးကြိုးစားတော်လေတကောင်မြမရပါတို့ရတဲ့အမိန်တော်ရှိတယ်ပိုက်ကုံကိုချပါမျိုးလျှောက်လေ၏တို့တို့ခြားကြပြီးလင်အလိုများစွာတော့ငါတို့ကိုအုံမိတဖြစ်ပိုက်ကွန်ဒီစုတ်ပြတ်စာရှိအချားတော်လေတစည်းကိုရှိတော့အပေါင်းပေါ်တို့ကိုလာ၍ကူညီစေခြင်းကသူတို့ကိုအမတ်ပေးတဖြစ်သူတို့ဒီလာ၍လေနစီနှစ်လူမတက်ငါးနှစ်ပြည့်စေကြ၏အာမင်ဒီနေ့မှကျွန်မပြောပြချင်တယ်ဒီဖြစ်ပြအားလုံးသိပြီးသားဖြစ်တယ်ဒါကကျွန်မတို့ baby christian ကလေးကနေသိပြီးသား story ဖြစ်တယ်ဟုတ်တယ်နော်အဲဆိုတော့ဒီမှာအရင်တွေ့ရတဲ့ကတည့်ရမှာယေရှုတရားဟောနေတယ်ဟောနေတဲ့အခါမှာနော်လူတွေကတအားများလာတော့ယေရှုကလေနစီကမ်းနားမှာယက်ထားတော့တွေ့တယ်ပေတရုကတညလုံးငါဖက်ပြီးတော့ငါမရတော့ပိုက်ကွန်ဆင်းနေတာလေကလွတ်နေတဲ့အတွက်ကြောင့်မို့ယေရှုကပြောတယ်ပေတရုမင်းလေကိုငါ့ကိုခဏပေးတော့ဟလာလေထဲမှာယက်ပြီးမှယေရှုတရားဟောတာဒီနေရာမှာကျမဘာကိုပြောပြချင်လဲယေရှုကပေတရုကိုသူ့လေပေးတော့ဖို့ရင်တောင်းဆိုမှုပြုတယ်ဖခင်လည်းတင့်ကိုတောင်းဆိုတဲ့အရာရှိတယ်ခဏကျမပြောပြီဖခင်တင်းကိုတောင်းဆိုတဲ့အရာကတင်းငွေရေးချေးလည်းဖြစ်နိုင်တယ်တင်းအချိန်ဖြစ်နိုင်တယ်ယင်းနဲ့တင်းရင်ကိုတစုံတယောက်ကိုကူညီဖို့ဖခင်ကတောင်းဆိုတာရှိနိုင်တယ်တုံးမို့လည်းတစုံတကူကူညီဖို့ရတဲ့နော်ဖခင်ကတောင်းဆိုတာရှိနိုင်တယ်ဖခင်ကတင်းကိုဘာတောင်းဆိုနေတဲ့အသိဆုံးဖြစ်တယ်ဖခင်နိုးဆိုတဲ့အရာရှိတယ်ကျမကပြီးခဲ့တဲ့နှစ်ကဆယ်လဆယ်လပိုင်းကလေးဖခင်ကျမအရင်နိုးဆိုတယ်အစာရှောင်ဖို့ကျမဒေနီယယ်ဖတ်စတင်းလုပ်ဖို့ကျမဖခင်နိုးဆိုတယ်ဒါကြောင့်ကျမကနော်အဲ့ဒီ knows all မှုကိုကျမခန်းစားရခြင်းမချစ်မချစ်ချင်းမလို့ကျမချစ်မလို့ဆိုကျမစဉ်းစားရငါလုံးဝလုံးနိုင်ပါမလားနော်ငါဘာဖြစ်လို့ဆိုကျမဝတ်သားလဲအရင်ကြိုက်တယ်နော်ချက်သားလဲကြိုက်တယ်တူလားနော်ပင်စီဖို့ဆိုပိုဆိုအရင်ကြိုက်တယ်နော်ပစုံနေဆိုပိုကြိုက်ကလန်းဆိုတာကြိုက်ဆုံးနော်အဲ့ဒါလေးကျမဖျက်ရမယ်ဆိုတော့စဉ်းစားတယ်ငါလေးအရင်စားချင်တဲ့ဟာတွေပဲလားရပီအတင်းတော်မှာလည်းအမြဲတမ်းတစုံတစ်ခွာ retreat တွေပါဒီကရှိသေးရနော်ဆယ်ဆယ်မအနေနဲ့ကိုကနေဆိုအမြဲတမ်းအကောင်းပဲစားနေရတာဟာ hindi ရပဲစားမယ်ဆိုစိတ်ထဲမှာငါဖြစ်ကိုဖြစ်နိုင်ပါမလားအဲ့နဲ့ဖခင်ကျွန်မတောင်းဆိုရဲအဲ့နဲ့ကျွန်မဆက်ဆာတော့တိတ်ပြီးမှတည်မလားပဲများနေတာတိတ်ရမလို့ချင်တယ်လို့လို့ဖြစ်နေဖခင်ကျွန်မတောင်းဆိုရချာကျွန်မဆုံးဖြတ်ချက်ချလိုက်တယ်ဧပြီမှာကျွန်မထိုင်းတော့တဲ့အခါမဲဆောက်မှာကျမတရားတော်ဟောတဲ့အခါမှာအဲ့နေ့ရောက်တယ်အဲ့နေ့နောက်ဆုံးညစာပုံစားပြီးမှနော်ကျမရန်ချိုင်ထိုင်းကပုံစံညရှေကောင်းတာအဲ့နဲ့ကျမစဉ်းစားတယ်ဟာနော်ဖြတ်ရမှာဆိုတော့နော်ဟိန္ဒီရွေးပဲစားဖို့ဖရားနိုးဆိုတဲ့အချိန်မှာကျမလောက်နိုင်ပါမလားကျမအရန်တွေးတယ်အဲ့နဲ့နောက်ဆုံးညစာပုံစံတထုတ်လိုက်တယောက်တည်းအကုန်စားလိုက်တာစားပြီးဆုံးဖြတ်လိုက်တယ်အဲ့ကနော်စာတင်တဲ့ဆရာမတွေကျမကိုချက်ကျွေးတဲ့လူတွေပြောတယ်အမနက်ပြန်နေစားပြီကျမတက်တက်လို့စားတော့မှကျမဘာအသားမှမထဲနဲ့ဘာအသားမှမစားတော့ဘူးပြောပြလိုက်တာအဲ့ချိန်မှာသူတို့လည်းအဲ့ဟောတာဟမ်ဆရာမကျမတို့ကချက်သားတွေဝတ်သားတွေငားတွေပစုံတွေလှုပ်ထားတာဆရာမမစားတော့ဘူးလားကြောက်ရဖရားကျမကိုနိုးစော်တယ်ကျမကိုဖရားတောင်းဆိုတယ်ဒီနေ့တန်နေရဖတ်စတင်းလုပ်ရမယ်ကျမဆုတောင်းဖို့လိုတယ်ကျမရဲ့အနာဂတ်အတွက်ကျမဆုတောင်းဖို့လိုတယ်ဒီနေ့ကျမရဲ့မင်းနစ်ထရီအတွက်ကျမဆုတောင်းဖို့လိုတယ်ကျမဖိုင်နဲ့အတွက်ဆုတောင်းဖို့ကျမရဲ့အယယာအားလုံးအတွက်ကျမဆုတောင်းဖို့လိုတယ်အဲ့ဒါကျမအဲ့ကနေကနေကျမစဖြတ်တာအခုကျမအခုမတ်လရောက်ပြီဆိုတော့၅လပေါ့နော်၇လပိုင်းကနေ၇စနစ်၁နှစ်၃၅လရှိပြီဖြစ်တယ်ဟာလေလုယာအာမင်ကျမအသားတစ်စီးမှမစားဘူးဖြစ်တယ်နော်ဂျေဇုတော်ပဲကျမချောနေတုံးပဲဟာလေလုယာကျမ်းမာနေတုံးပဲဟာလေလုယာအာမင်နော်ပြောချင်တဲ့ဘောကဖခင်တယောက်နဲ့တယောက်မတူတောင်းတာတယ်ကျမဖခင်ကတောင်းတဲ့အခါမှာကျမအထဲမှာကျမခတ်တယ်လို့ထင်နေတာမလုံးနိုင်ဘူးထင်ဒါပေမဲ့ကျမဆုံးဖြတ်ချက်ချလိုက်ငါလုံးမယ်Hallelujah amen. ဖခင်တောင်းတဲ့ငါနောက်တစ်ဆင့်သွားဖို့ရတယ်ငါလိုတယ်ငါဘိတ်တိတ်လိုတယ်. Hallelujah amen. ငါဖခင်တောင်းဖို့ငါဆက်ကပ်ဖို့လိုအပ်တယ်. Hallelujah amen. ဒါကြောင့်ကျမကဖခင်တောင်းတဲ့အရာကိုကျမစပြီးမှလုပ်တာဖြစ်တယ်. အဲကျမပြောပြချင်တယ်။တင်းလည်းဖခင်တောင်းတဲ့အရာတွေကိုဖခင်ကိုပေးပါ။ပေတရုကသူ့ရဲ့လေကိုယေရှုတောင်းတဲ့အခါမှာရဲ့ရဲ့ရော်ရော်ပေးတယ်။တင်းကဖခင်တောင်းရင်ရဲ့ရဲ့ရော်ပေးလား။ကိုကိုပြန်စစ်။ကျမပြီးခဲ့တဲ့နှစ်ကလည်းကျမအဲ့လိုမျိုးပဲ။လုံခဲ့တဲ့2000
2020年2月29日，那时候呢，我们阿公妈那趟那时候，那趟是什么？阿公妈那趟那时候，那汤是巧了，那汤那时候，那时候呢，我阿公妈那趟那时候，那汤是巧，那汤是滚哦。哎，下下地皮拉罗拉的，看嘛，都表嘞，果然嘞，就那高级杯吧，就那高级杯，就那偏杯边的，是不是这个？这嘛天嘛吹他嘞，哎，那这嘛哎嘛，培养的给这嘛高级杯嘞，这嘛高级杯杯呢，这嘛素他嘞也是，这嘛素皮嘛这嘛米味嘞，然后这嘛看那罗嘞表嘞，然后叮咚呀，就这嘛米味嘞，毕竟这嘛不生的，这嘛素他也是。 这嘛表妹说，这嘛明年表白嘞，这嘛性格是罗里点不啦？喏，不素雅老婆哩喏，对面哩没打素哩 ，family 是罗喏 ，family 耶，话是嘞，过阿掉天是罗，他公司啦。但培养起努素来看嘛，就阿公太婆就嘛送片就吃起来片嘞。但这嘛培养到了就嘛背起来压力片嘞。那这嘛表表起来，培养顶我当你的压力个背吧，顶我培养到了呀，是不是嘞？ 点地上我不晓得，培养点我爸当你嘞，背吧，一月月背吧，讲啥地方表嘞，一月嘞都培养，不比高级背啦，晓得？Generous person people 罗阿的，哈利路亚，阿门。背亲的了了，没背亲的了了，哎，罗罗罗没有，一月月要培养，背不培养罗西的，哈利路亚，阿门。哎，怎么了？怎么培养给当嘞呀？怎么我一节培养当嘞？怎么背来的？没那么，这就是现在嘿嘿。 喏，这句话，这句话没打死我，你不要人呢？给了面你们背，可不说你，可说哎，你让扫路亚背的，喏，这话表阿妹，生我不能培养宝贝了嘛？哈利路亚，阿妹培养钢筋背了嘛？哈利路亚，阿妹，这话晒他背，哈利路亚，我再看爷爷了嘛？哈利路亚，阿妹，那这话表表表示，一切的所以晒，哈利路亚，阿妹，这话说一个一切的把马路我们晒他，我说什么别物，这话把路亚们晒破路了。 哈利路亚！晒的干嘛？爷爷要晒吧。阿妹，爷爷要晒不露嘞。这嘛表嘞，这嘛什么啥了表？什么？这嘛，毕竟那个这嘛，去年不是阿公龙包文那边，第二套那十栋啊 ，zero 那边杀，这嘛表 zero 了贵没？阿妹还贵没？记住了喂，马起来嘛，第二天嘛边，这嘛米都快变回他边撇的。哈利路亚，阿妹，培养的啊，阿罗罗的培养的撇的。 这么个哈，哎呀，输他了，俺那抢的输他了，哎，路那卡片路铺上没偏南屋去呢，记住了呗，哎，路俺那抢的输开了，啊，苦了东南的都快变回来呗，谁么讲？当然打内地的，哈利路亚，阿妹内地的，这么苦了不要偏去，这边高级别内地的，地铁偏去高级别嘛，哈利路亚，阿妹，他这么特地看那别的，等我用几千的面子去那边的。 哈利路亚，阿妹，这么抓了么？他爸妈么好对付？这么对的，他爸妈么？他们这么表现，这么多大不露嘞？哈利路亚，那么这培养当的呀，我对爷爷要背负，这么表你他撇的？哈利路亚，培养我背来的呀，培养这边背面来么？哈利路亚，阿妹，面来路不能要撇起来？哈利路亚，阿妹，这面起来说培养面也要肯培养肯背么？哈利路亚，阿妹。 哎呢，这么有钱，俺们老板老大没路，俺们听呢，彪彪彪彪呢，好了不啦？他培养起来，这么个哎呀，他们在这批谁的？哈利路亚，阿门，阿门。俺说，这么表表姐，培养导演的也要背吧？背住个表嘞，喏，懂吗？哥咯，身边嘞，干那嘛？那那里跨背路表了吗？背住个对了，等下龙阿潘那里说，那要背满那里，背来啥？背来么？哎呀丢！那么也许表嘞，干嘛？那里干那跨，懂背的了，晓得？ 俺们这样好呢，是干了别多卡的，拉比拉比。今天嘛是干别的干嘛？培养干别的，别住，人那样个水吧的，俺们这边没奥山嘛的。今天这嘛地方是路那个表表表是，培养这嘛路人那样个水是真的。哈利路亚，阿门。人那样个水不路的，这嘛路等你阿天嘛，你路没要，培养那边没等你阿天，你路没要不？ 不要那边，那那人家我睡吧。哈利路亚，培养嘞，等我高级背包，培养等我追我婆，那么得培养等我引导没？那么你培养等我开内没？培养追我前辈前弟，你都顾不起。哎呀，上班了没培养？倒没？表姐培养等是倒了没？不要那边倒了，等我背起喽。 培养倒霉了，背住我嘞！哟，阿卡，雷锋，那只东只背啦，背啦，我背有喏，培养下路呗喏。
မပေးဘူးအခပေးတယ်ဖျားမဟုတ်တင့်ကိုကျွယ်ဝတယ်ဖျားတခင်ဖြစ်တယ်တင်ရှိတဲ့လောက်ထက်နည်းနည်းပိုစီခြင်းနဲ့ဖျားမဟုတ်တင်ရှိပြီးရတဲ့အများကြီးပိုစီခြင်းနဲ့ဖျားဟာလေလုယာအာမင်ဒါကြောင့်မပေတရုနော်ဖျားတခင်ကပြောတယ်ဖျားတခင်ကဘာပြောလဲပေတရုရင်းနဲ့အောင်ရွှေ့တယ်ငါတွေပြောက်ပါတဲ့ပေတရုကထင်နေမှာပေါ့ပေတရုခေါ်တယ်ဆိုတော့ယေရှုကခေါ်တယ်ဆိုတော့အော်ငါငါမရပေမဲ့လေငါခါလေးပါလိမ့်မယ်ရမလားပေါ့စဉ်းစားကြည့်ဖြစ်နိုင်တယ်လေဟုတ်တယ်မလားလာပါအောင်လာပါအောင်ကျွန်တော်မြန်မာပြည်မှာဆိုရင်လက်ဖက်ရည်ဖိုးဟုတ်တယ်မလားပစ္စည်းတဲပင်လက်ဖက်ရည်ဖခင်လက်ဖက်ရည်ဖိုးမပေးဘူးတင့်ဘဝပြောင်းအောင်ပေးမှာဟာလေလုယာဖခင်လက်ဖက်ရည်ဖိုးပေးအောင်ကျွန်တော်တို့ဖခင်စင်းရတဲ့ဖခင်မဟုတ်ဖခင်ကျွန်တော်တို့ဖခင်ကြွယ်ဝတဲ့ဖခင်တင့်ကိုလက်ဖက်ရည်ဖိုးပေးမှာမဟုတ်တင့်ဘီလီယံကိုပေးမှာဘီလီယံနာတင့်ကိုဖြစ်စေမှာฮาเลลูยาเต็มบัวปียงเนที่ไปชินน่ะอะเจ้าพญาไปเลยอะยินซอเต็มโหลกไคน่ะရှိတယ်တော်ချင်ချင်ပြောပြချင်တယ်เต็มพญาบาลกไคน่ะအခုပြန်စဉ်းစားရေနဲ့ရကိုရွှေ့လို့ပြောတဲ့အခါမှာကျွန်တော်တို့သိရမယ် move ရွှေ့ရမယ်ရွှေ့ဆိုတာကဘာလဲနက်နဲတဲ့အရက်အဲ့ဒါကိုလေကျွန်မပြောပြချင်တယ်ဒီနေရာမှာကျွန်မနက်နဲတဲ့ဖွင့်ပြချက်ကိုပြောပြချင်တယ်ပြီးခဲ့ပတ်ကဆ ्याम စာတရားဟောတဲ့အခါမှာဖญาကျွန်မဖွင့်ပြအဲ့ဒီဟာကဘာလဲဆ ्याम ပြောတယ်ကိုကိုကိုတိဖို့ပို့လို့ရတဲ့ကျမတို့ကလူတွေကိုတော့ကျမတို့အရန်တိတယ်ဒီတယောက်ဆိုရင်ဆရာပေါင်ငိုက်ဆိုဘာကြိုက်တတ်လဲဘလို့ပုံစံလုပ်လဲကျမတို့တရားရောက်ကိုကျမမတိကြဘူးလားအဲဆရာအိပဲအရန်တက်ကြွတယ်ဖယောက်အရန်စာငတ်တယ်ကျမတို့တိရနော်ကိုကိုကိုကတိလားမတိဘူးယင်းနေရကိုရွှေ့ပါလို့ပြောတဲ့အခါမှာတင်ပဒူလဲဆိုတာတိအောင်အရင်လုပ်ပါဟာလေလုယာကျမတို့ဘာတူလဲဆိုတော့ကျမတို့နဲ့နဲ့အောင်ရှာဖွေဖို့လိုတယ်ကျမတို့အแทမှာယတနာတွေရှိတယ်ဘေးရလို့ပြမင်းအแทမှာယတနာတွေရှိတယ်ဟာလေလုယာအာမင်အာမင်ယနေ့သင်ဟာယနေ့ကျမပြောရသင်ဟာပတ်စံကိုလှုပ်တဲ့သူဖြစ်တယ်ဟာလေလုယာတရားနဲ့နေတဲ့သူဖြစ်တယ်တဲ့မှာအများကြီးရှိတယ်ဆရာမဆရာအဲ့တရားဟောချက်ဟောပြချက်မှာကျမအဲ့လိုမနေဘူးကျမအိမ်ပြန်ပြီးကျမစဉ်းစားငါဘယ်နေရငါကျွမ်းကျင်တယ်ငါဘာလုပ်တတ်လဲငါရဲ့နှစ်နေအောင်ငါရွှေ့ဖွဲ့တယ်ငါဘာလုပ်ရမလဲ deep walk လုပ်ဖို့လိုတယ် walking smart ဖြစ်ဖို့လိုတယ် hallelujah တရားဟောချက်နားထောင်ပြီးပြီးသွားမဟုတ်ဘူးညဟောချက်နားထောင်ပြီး apply လုပ်ဖို့လိုတယ်အဲ့ကျွန်မစဉ်းစားကိုတော့ဘာလုပ်ရအောင်ကောင်းမလဲမသိဘူးနော်ဆရာမလည်းပြောကိုကိုတီးအောင်လုပ်နော်ကိုကိုတီးဖို့လိုတယ်ကျွန်မလည်းစဉ်းစားတယ်ငါဘာလုပ်တတ်လဲငါထမင်းနဲ့မချက်တတ်ဘူးငါဆက်လက်မချုပ်တတ်ဘူးဟုတ်တယ်လေကျမမလုပ်တတ်ဘူးရတယ်တချက်ဆိုကျမလည်းအဲ့လောက်ဆိုတာမကောင်းကိုတန်ကိုတိတယ်ဗိတ်သိမ့်ရှိတဲ့အတန်ဟာလေလုယာနော်အဲ့ဆိုတော့ကျမစဉ်းစားတယ်ဘာလုပ်ဖို့လိုလဲကျမနှစ်နေရောက်ရွှေ့တယ်ကျမစာအုပ်ရေးထားတာရှိရအခုပြီးခဲ့တဲ့နှစ်ပေါင်းနှစ်တည်းကကျမရေးထားတဲ့စာအုပ်တဝက်ရှိရ page 60လောက်ပြီးသားပြီရှိရအဲ့ကျမထပ်မလုပ်ချင်ဘယ်ဆိုတော့ကျမကတင်မလားစောက်လောက်ရတဲ့အလောက်ကလည်းလွယ်တဲ့လောက်တော့မဟုတ်ဘူး60စာမျက်တော့60တော့ပြီးပြီဆရာအိုက်ကဆရာထိုက်ကပြောစောက်ပြီးအောင်ဆိုတော့အနည်းဆုံး100ကျော်မှရမယ်အဲ့နဲ့စဉ်းစားတယ်ပြီးပြီလည်းဘာထူးမှလဲနော်ဘသူကဖတ်မှလဲရေးငောနော်အရန်ကောင်းပါမလားတင်မလားကိုကိုတွေးရတမက်ဖခင်ကျမပြောနှစ်နေရအောင်ရွှေ့နှစ်နေတော့ထပ်လုပ်ကြည့်တင်လောက်တက်တဲ့အရာကိုနဲ့တော့ထပ်ပြီးမှနက်နက်နဲနဲလောက်ကြည့်ဖခင်ကျွန်မကိုပြောတယ်အားကျွန်မဆုံးဖြတ်တယ်ရန်ကုန်မှာတနေရာ၃ဘက်ပထမတစ်ဘက်ကျန်းစာကျောင်းမှာစာသက်တင်တဲ့အချိန်ကုန်သွားတယ်မနက်ကနေညတိဒုတိယဘက် home stay လိုက်သွားတယ်ရက်တိုင်းမှာကျွန်မ home stay သွားတယ်အချိန်ကုန်သွားတယ်တတိယဘက်ဒီတစ်ဘက်တော့ငါ something different တော့လုပ်ရမယ်ငါပြောင်းလဲတော့လုပ်ရမယ်အဲ့တတိယဘက်မှာကျွန်မပါစာလုပ်လာကျွန်မမရေးချင်ရေးချင်နဲ့နော်ကျွန်မတော့ဝတ်တော့ရေးထားပြီးသားကျန်တဲ့နောက်ထပ် page ကျော်ကိုကျွန်မပြန်မရေးနိုင်တော့ဘူးလေနော်အဲ့နဲ့ကျွန်မဘာလို့လဲဆုံးဖြတ်ချက်ချလိုက်တယ်။ Okay ငါရည်နဲ့တဲ့နေရာကိုငါရွှေ့တော့မယ်။ငါဒီတိုင်းပဲငါမနေတော့ငါရည်သိမ့်တဲ့နေရာမှာငါမရှိငါသိနေပြီပဲ။ရည်နဲ့တဲ့နေရာမှာငါအများကြီးရှိတယ်။အဲ့ငါရွှေ့မယ်။အဲ့နေရာနဲ့စာပြီးကျွန်မဘာလို့လဲ။တခါတည်းကွန်ပျူတာရှေ့မှာစုတောင်းလိုက်ကျန်းစာဖတ်လိုက်နော် Bible study လုပ်လိုက်စာအုပ်ဖတ်လိုက်စုတောင်းလိုက်ကျန်းစာဖတ် Bible study လုပ်လိုက်စာအုပ်ရေးလိုက်လောက်တာတပတ်လုံးမှာနိုင်40ကျော်နိုင်ပေါင်း40ကျော်ကျမအဲ့ကျန်တဲ့ page ကိုကျမပြန်ဆက်ရေးတယ်။ရေးလိုက်ရေးလိုက် edit လုပ်လိုက်ရေးလိုက် edit လုပ်လိုက်ညညဆိုရင်နှစ်နိုင်သုံးနိုင်မြန်မာပြည်နှစ်နိုင်သုံးနိုင်ဆိုမလေးရှားတော်တော်နဲ့နေပြီ
တညာလုံးလို့တယ်လက်တီတောင်မှဒီနှစ်ခုဆိုရင်မာသွားတယ်ဒီလိုဒီလိုနော်စာစာလုံးတွေစေရလို့စာတွေပြန်ပြီးမှဟိုလောက်ရလို့လက်တောင်မှဒီလိုတောက်သွားတယ်နော်နော်လက်တောင်ဒီလိုတောက်သွားဘာမှထက်လို့လို့မရအတကုံစာစစ်စာလုံးစာစစ်စာစလုံးလုံးကျမဘာလုပ်လဲသိတဲ့အရာကိုကျမလက်တွေ့လောက်တာကျမပုံမှန်လင်းပြောကျမအများကြီးသိရလို့မဟုတ်ဒါပေမဲ့ကျမသိတဲ့အရာကိုအမြဲတမ်း live လုပ်တယ်ကြားတဲ့အရာကို apply အမြဲတမ်းလုပ်တယ်အဲ့ကျမဆုံးဖြတ်ချက်ချโอเคပြီးသွားပြီဆိုတော့ကျမဆရာမတို့ပို့ပေးတယ်ဆရာမတို့ကောင်းတယ်တဲ့ထုတ်တယ်ဝါဟာလေလုယာမေကွန်ပျူတာရတာယေရှုတော်ပဲဟာလေလုယာဖခင်ကိုယေရှုတင်တယ်ခေါင်းဆောင်တွေယေရှုတင်တယ်ဘာဖြစ်လို့ခေါင်းဆောင်တွေအပရိုဖီမကိုယ့်ရဲ့တတ်တာချင်းမှာဘယ်လိုမျိုးစိတ်ချမှုရတော့ပုံပြီးမှခေါင်းတယ်လေမဟုတ်လားအဲ့ကျမကျမဘာလုပ်လဲကျမခေါင်းဆောင်တွေ confirm ပြောတော့တကယ်တော့ကျမမွေးနေ့ရက်မှာကျမမွေးနေ့မှာကျမ page မှာတင်ချင်တာစာအုပ်ကိုကျမပြီးသွားတာကျမဘဝရဲ့မှတ်တိုင်တစ်ခုဖြစ်တယ်ကျမဘဝမှာကျမစာရေးတတ်မယ်လို့ကျမတစ်ခါမှမစဉ်းစားဘူးကျမစာရေးနိုင်မယ်လို့လည်းကျမတစ်ခါမှမထင်ဘူးပြီးတော့ကျမကစာလုံးရေးရင်လည်းမားတယ်စာလုံးလည်းရှမ်းတယ်ရှမ်းပြရလာတာဆိုတော့နည်းနည်းတော့ရှမ်းတယ်နော်ရှမ်းပြရလာတယ်ဆိုစာလုံးနည်းနည်းရှမ်းတယ်အဲ့ဒါလည်းကျေးဇူးတော်ပဲစစ်ကူတဲ့လူလည်းရှိတယ်အာတညာလုံးစစ်တညာလုံးစစ်နော်အတကုံလောက်တာဖြစ်တယ်အဲ့ကျမဘာကိုပြောပြချင်းလဲကျမတို့မလုံနိုင်ဘူးလို့ထင်တဲ့အရာတွေအားလုံးကတင်လုတ်ပြီးသွားရင်တားလွယ်တယ်။အာမင်။တင်မလုတ်ကြည့်ရသေးလို့ကတင်မလုံနိုင်ထင်နေတာ။တကယ်လုတ်ပြီးသွားရင်တားလွယ်တော့မှာ။ဟာလေလုယာအာမင်။ဒါကြောင့်ကျမအပေးချင်တယ်။ယင်းနဲ့ရကိုရွှေ့ပါ။ရွှေ့ပါ။ကျမအဲ့တော့ရေးရေးပြီးသွားတော့ဆရာမတွေလည်းခွင့်ပြုချက်ရတော့ကျမအွန်လိုင်းမှာကျမမွေးနေ့ပြီးသွားရင်နောက်တစ်ရက်မှကျမတင်တယ်။ဟာ။အကျန်းကြီးလာပြီ။လူတိုင်းကလိုချင်တယ်။ฮาเลลูยาကျမကတင်လိုက်တာနဲ့မနေ့ကကျမတို့အတိမိတ်ဆိုတာဖော်မလုပ်ထားလိုက်တဲ့ပို့ပေးရလူတွေပေါ့เนาะဒီလိုချင်တဲ့လူတွေဆိုရင်ပြန်ပို့ရ record လုပ်လို့ရအောင်လို့ဆိုပြီးမှပြန်ကျမလုပ်ပြီးတာတင်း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  note တက်နေတာ booking လုပ်တဲ့လူတွေဝါအာမင်ฮาเลลูยาပထမတစ်ချီတထောင်ထောင်အောင်ချင်းကုန်နိုင်တယ်အာမင်အာမင်ကျမပြောရကိုတော့ကျမမွေးနေ့မတိုင်ခင်မှာကျမမြမပြဆီမပရိုဖက်ဆီမစီမဆူတောင်းခန်းကျမပြဆီမကျမအသက်30နှစ်ပြည့်မွေးနေ့အတွက်ကျမဆူတောင်းခန်းတယ်ကျမစောက်လည်းထုတ်ဖို့ရှိတယ်ဖခင်ကိုသူမေးတယ်ဖခင်ပြောတယ်ဒီစောက်အောင်မြင်ရမယ်ဖခင်ကလူတွေကိုကောင်းချီးဖြစ်စေမယ်ဖခင် agree ဖြစ်တယ်ဝေါဖခင်က agree မဖြစ်ရင်တော့ကျမမထုတ်ရဲဘူးတတိအလောက်မရှိဘူးဒါပေမဲ့ကျမကိုဖခင် agree လုပ်ထားတဲ့စောက်ဖြစ်တယ်ယုံကြည်တယ်ကျမပြောပဲကိုတော့ဒီ2023အတွင်းမှာ1 million ရောင်းရမယ်အာမင် hallelujah အာမင်အားလုံးလည်းဝယ်ရမယ်အဲ့တော့ဆေဘာနေနေများတော့ hallelujah အာမင်အဲ့တော့ကျမကိုဘာပြောချင်လဲဆိုရင်တော့အဲ့ဒါဖခင်ကျမကို agree လုပ်တဲ့စာအုပ်ဖြစ်နေတယ်ဖခင်ကျမအရန်ကောင်းကြည့်ပေးတယ်ကျမပြောတယ်ကိုတော့1 million ရောင်းရမယ်ကျမဆူတောင်းထားတယ်မနေ့တိုင်းဆူတောင်းတယ်ဆရာမပြောတယ်လက်တင်ဆူတောင်းတဲ့လူတွေအတွက်ကောင်းချီးဖြစ်မယ်လူတွေများဆိုတော့ကောင်းချီးဖြစ်မယ်ဆောက်ဟာလေလုယာအာမင်အားကျမကဘာလို့လဲဆိုတော့ကျမအခုဒီလကုံဆိုရင်တော့ထုတ်မှာပေါ့လေနော်အခုမထုတ်ရသေးအားလုံးတော့ပြီးသွားပြီပရင်တာတွေ Apple ကဒီလကုံကြရင်ကျမ Apple ရှိရပေါ့လေနော်အဲ့ဆိုအခုဆိုရင် Note ဝင်တယ်တင်းတင်းတင်းဖုန်းပြည့်တဲ့လူတွေပေါ့နော်ဝင်လာတာစိတ်တောင်မကောင်းအဲနော်ဖျားတကယ်အလုံးလုံးနေတယ်အဲ့နဲ့ကျမကအဲ့ဆောက်မွေးနေ့ရက်မှာကျမအဲ့ဆောက်ထုတ်တယ်လို့ကျမပြောတဲ့အခါမှာဆီမတယောက်ကိုကျမပြောပြတယ်ဒီဆောက်ထဲမှာဘာအကြောင်းနေပါလဲတဲ့သူကမင်းကျမပြောတယ်အိမ်မက်လေးမျိုးအကြောင်းပါတယ်အိမ်မက်ကိုအနက်တိတ်ပဲပြန်အောင်ပါတယ်အိမ်မက်အားဖြင့်စီးပွားရေးတမားဖြစ်လာတဲ့သူတွေစီးပွားရေးမှာအောင်မြင်တဲ့အကြောင်းတွေပါတယ်เนาะเนาะအိမ်မက်ရဲ့ဘယ်ကနေလာလဲဘလို့ apply ပြန်လုပ်ရမလဲပြီးတော့တင်ငေဓာတ်တွေအိမ်မက်ရဲ့တင်ငေဓာတ်အကုန်ပါတယ်တပြောဟောဟောကြားတယ်တော့သူဝေ့ချင်မိတယ်အရေးဆုံးကနေပတ်စံပေးပြစီတယ်အာခေပေးတာနေပတ်စံရအောင်လားစိတ်မကောင်းဟာလေလုယာအာမင်စောင်းရမထုတ်ရသေးပတ်စံရင်ရအောင်လားမနေ့ညကကျွန်မအိတ်နေတင်းပတ်စံဝင်လာအပိုင်းလေပေါ့ဆမရဲတော်နော်စောင်းတော့မထုတ်ပြီမဲတဲ့အရင်ဆုံးနဲ့စောင်းဖို့အနေနဲ့ဝဲတယ်တဲ့ဟာစိတ်မကောင်းပတ်စံပြန်ဝင်လာฮาเลลูยาอาเมนจมปาโกเปียเปียชินะติยีเนยาโกชุ่ยเลยซองาอะมายยามาอะจมปะสันโกเปียเปียราโมโนจมดีซาอุทุฏดาจมมาซงเพ็ดเฉ่ชีเยจมปีเคเนกกาจมเปียวทาเดพะยาทิเคจมเอ็งรีตวนะอะซออูตวนะ3500 500สิเปิมะตะทองเปิมะโลจมเปียวทาดา
ဒီရင်နဲ့အောင်ရွှေ့ငားရတဲ့ပတ်စံအဲ့ဒါကိုကျွန်မဖျားနိုင်ငံတော်တို့ပြန်သုံးပါဒီစောက်ရောက်ရတဲ့အမြတ်ငွေအားလုံး3000 900ကအင်္ဂလိပ်သွက်ထဲမယ်900ကကျွန်မဒီအဆောက်ဦးပေါ့နော်ဒီရန်ကုန်မှာကျွန်မအသင်းတော်ဖျားကြောင်းစမယ်အဆောက်ဦးအတွက်ကျွန်မထိတ်ဖို့ဆုံးဖြတ်ထားတာဖြစ်တယ်ဝေါဟာလေလုယာကျွန်မပြောရင်ဒါကြောင့်မလို့နော်ဒီစောက်ကအရန်ရောင်းအားကောင်းတော့မှာဟာလေလုယာအာမင်Hallelujah, Amen. မြန်မာပြည်မှာဘာမှမရှိသေးဘူး။ဒီလိုစောက်ရေးရလို့ဒီ topic နဲ့ရေးလို့တရားမှမရှိသေးဘူး။ကျွန်မက pioneer ဖြစ်တယ်။ And let go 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 အကြီးကျယ်။ Hallelujah, Amen. ဖခင်အတင်းနဲ့ကျွန်မတို့စောက်ဦးတည်ထွင်တဲ့ရှံထွက်တဲ့ဉာဏ်ပညာပေးထားတယ်။ကျွန်မတောက်ရေးပြီးဆိုဘလို့ရေးရလဲဆိုကျွန်မကောင်းကောင်းတည်လာပြီ။နောက်ဆိုရင်ဒီထက်ပိုကောင်းတာတွေအများကြီးထွက်တော့မယ်။ Hallelujah, Amen. တော့ကျွန်မဘာကိုပြပြချင်လဲ။တင်ရင်နဲ့ရောက်ကိုတင်ရွှေ့ဖို့လိုတယ်ကျမတို့အားလုံးကလေတီးတော့တီးရဒါပေမဲ့ကျမ apply မလုပ်ကျမအဲ့ကြောင့်ကျမကြံခဲ့တာကျမဘာလို့လဲ deep walk လုပ်ဖို့လိုတယ် walking smart people လိုတယ် hallelujah amen amen ဖခင်အတင်းကိုကြွယ်ဝစေချင်ဒါဆိုကျမပြောပြောပါဦးပြောပြတင်လောက်တက်တဲ့အလုပ်တွေထဲမှာတင်လောက်နေတဲ့အလုပ်တွေထဲမှာပုံပြီးနဲ့နေရနေပဲတော့တွားပါ hallelujahလည်းနေနေပဲတင်းတွားရဆိုဖရားတင်းကိုငားရအများကြီးဖရားတကယ်ပေးမှာဖြစ်တယ်။ hallelujah amen ဒီမှာကျမ်းစာမှာနော်ပေတရုကအဲ့လိုပြောပြီးမှနော်ဖရားတကယ်သူ့ငားကိုသမားခိုင်းနေချာပေတရုကအဲ့လိုမပြောနော်ကိုရောကျွန်တော်အယံပင်ပန်းနေတခြားလူသမားခိုင်းပါလားဟုတ်လားကျွန်တော်ထမင်းလည်းမစားရသေးဘူးကျွန်တော်အေးရင်လည်းမဝအောင်ဒါကြောင့်မလို့တစုံတယောက်ကိုသွားပြီးမှလောက်ခိုင်းလို့ရမလားကျမတို့လေအခွင့်အရေးရရင်ကျမတို့သူ့များကိုပေးသတဲ့ဒီထဲမှာရှိလားသူတူကြည်လိုက်ကိုကြည်လိုက်တယ်ရှိတဲ့တခါဆရာမတွေကနော်ဒါလေးလုပ်ပေးနော်ဆိုဆရာမကျွန်တော်အရင်ပင်ပန်းနေသူ့လုပ်ခိုင်းလို့ရလားကျွန်တော်မအေးရတယ်သူ့လုပ်ခိုင်းလို့ရလားကျွန်တော်ကောင်းကြည့်တခြားလူဘောလီဘောပုံမိတ်ဆွေတင့်ကိုဖျားကောင်းကြည့်ပေးကျွန်တော်တင့်ခိုင်းတာဖြစ်တယ်အဲ့တင့်ကိုဖျားခိုင်းတာကိုတင်လောက်ပါတခြားလူတင့်ခွေးမပေးလိုက်နဲ့ပေဒရုကအခွင့်အရေးရတာကိုသူပြောမယ်ကိုရောကျွန်တော်တညလုံးငါးဖက်တာကောင်းမှမရအောင်ဒါကြောင့်တခြားလူပဲဖန်ခါလာတယ်ကျွန်တော်ပြန်တော့မယ်ဘိုင်ဘိုင်ဘိုင်လဲစားတယ်အဲ့လဲအိတ်ချနေပြီ तू ပြောလာလို့ပြောဘူး तू ဘာလို့လဲကိုရောတဲ့ကိုရောကျွန်တော်ကိုပြောတယ်ဆိုရင်ကျွန်တော်နောက်တစ်ချိန်သွားဖမ်းမယ်တဲ့မိတ်ဆွေကျွန်မပြပြချင်တယ်ကျွန်မနဲ့နေတဲ့အရာကိုကျွန်မပြပြချင်တယ်မနေ့ကငါမရှိလို့ဒီနေ့တင်ငါထက်မရဘူးလို့တင်ပြောလို့မရအောင်မနေ့ကတင်ငားမရခဲ့လို့ဒီနေ့မှလည်းငားမရလို့ပြောလို့မရဘူးမနေ့ကမရှိပေမဲ့ဒီနေ့တင်ရှိနိုင်တယ်ဟာလေလုယာမနေ့ကတင်မရှိရင်ဒီနေ့တင်ရှိနိုင်သေးတယ်မနေ့ကတင်လက်ခမကောင်းမဲ့ဒီနေ့ကောင်းနိုင်သေးတယ်ယုံကြည်ခြင်းရှိစမ်းပါဟာလေလုယာနောက်တစ်ချိန်ဖျားတကြီးစီမျောလဲပါဦးနောက်တစ်ချိန်တွားပြီးငားများပါဦးနောက်တစ်ချိန်ရင်းနေရကိုရွှေ့ပါဦးနောက်တစ်ချိန်ထဆုတောင်းပါဦးNow the chain ပေးကမ်းပါဦး Now the chain ဖျားလို့လို့ဖွင့်မျောလင့်ပါဦး Hallelujah ဘာဖြစ်လို့ Now the chain လို့ဖွင့်ရတဲ့ရင်းနဲ့အောင်ရွှေ့ဖို့လဲကျမတို့ဝင်လင်းနေမှာလဲနှစ်ပေါင်းများစွာကျမတို့လောက်လာပြီလေဘာဖြစ်လို့ကျမတို့လော်လော်နဲ့လက်လျှော့မှာလဲ Now the chain ထက်လောက်ကြည့်ပါပင်ပန်းပြီးမဲ့ Now the chain ထက်ငါဖမ်းကြည့်ပါ Now the chain သွားပြီးလောက်ကြည့်ပါယနေ့သင်ဟာ pioneer ဖြစ်ရခွင့်ပေးလိမ့်မယ် Hallelujahအမေကျမပြောပြပြစီကျမအမြဲတမ်းကျမစတည်ထွင်နေတူဖြစ်တယ်ကျမကိုဆရာမစတာအမြဲတမ်းပြောနင်က pioneer spirit ရှိရဲ့အဲ့တော့ကျမအမြဲတမ်းကိုယ်ဝန်ခံငါဟာစတင်တည်ထွင်လို့ဖြစ်တယ်ငါ pioneer ဖြစ်တယ်မိတ်ဆွေတင့်ကိုတင်အမြဲတမ်း prophet ပြုပါဖခင်တင့်ရှန်ထွက်တဲ့ကောင်းချီးပေးနိုင်တယ် hallelujah အမေဒါကျမရှင့်ညကိုမောင်မတွေကိုကျမအားပေးပြစီနောက်တစ်ချိန်မျောလဲရအောင် hallelujah နောက်တစ်ချိန်ကျမတို့လှုပ်ဆောင်ရအောင်နောက်တစ်ချိန်မှာဖခင်ကောင်းချီးပေးနိုင်တယ်Hallelujah Amen. ကျမတို့အားလုံးလည်းတည်ပြီးသားဖြစ်တယ်။နော်တခါတော့ကလူတစ်ယောက်ကအဲ့ကြောက်အကြီးကြီးကိုထုတာ။ငါးခါထုလည်းမကွဲဘူး၊ဈေးခါထုလည်းမကွဲဘူး။အခါခုနနော်90ထုလည်းမကွဲဘူး။90ခါထုလည်းမကွဲဘူး။နောက်ဆုံးအခါ100မှာမှ100တစ်ချက်မှကြောက်ကြီးကကွဲလာတာဖြစ်တယ်။အခါ100တစ်ချက်ထုမှကြောက်ကကွဲသွားတာမဟုတ်အရှိမကြိမ်ပေါင်းများစွာထုခဲ့လို့ဖြစ်တယ်။ဒီကနေ့လေကျွန်မအားပေးပါစေ။တရားအချိန်ပေါင်းများစွာလုပ်ရင်လုပ်ရင်နဲ့တရား professional ဖြစ်လာမယ်။ specialized ဖြစ်လာမယ်။ hallelujah ။တင်လုပ်တဲ့နေပေမှာဖခင်တခင်ကတင့်ကိုကောင်းချီးပေးမှာဖြစ်တယ်။ကျမ်းစာထဲမှာဖခင်တခင်ကောင်းချီးပေးရလူတွေကလေ
သူတို့လုံနေတာတခုနဲ့ဘုရားသခင်ကောင်းချီးပေးတာတခုတော့ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အများဆုံးကတော့သူတို့လုံနေတဲ့အရာပဲဘုရားကောင်းချီးပေးတာယောသကအိမ်မက်မက်တယ်အိမ်မက်ဆရာကြီးမွေးကလေးကနေတော့14 13 14နဲ့အိမ်မက်ပဲမက်တာအိမ်မက်မက်ပြီးလူမုံများတယ်နောက်ဆုံးမှအိမ်မက်ကပဲသူ့ဘဝကိုပြောင်းလဲသွားတာဖြစ်တယ်ဟာလေလုယာကျမ်းစာထဲမှာယာကုပ်အိမ်မက်မက်တယ်အိမ်ကျမအိမ်မက်ဆောက်ထဲကနည်းနည်းတော့ပြောလိုက်အောင်မယာကုပ်အိမ်မက်မက်တာသူကလေစောက်တီချင်လို့မဟုတ်ဘူး तू ဘလိုမျိုးနော်ကွက်ချာကွက်ချာတိုးတွေလုံးမဲ့ဆို तू မသိဘူးနော် तू ကပဲအိမ်မက်မက်တာဖះပြောတယ်ကွက်ချာကွက်ချာတွေမွေးမဲ့ပုံစံစနစ်ကိုဖះသူ့အိမ်မက်ထဲမှာဗလာပြောတာအဲ့ခါမှာ तू အဲ့ဒီအိမ်မက်ကိုလည်းရရောနောက်နေ့မှာအဲ့ဒီပုံစံလိုက်လို့တာကွက်ချာနဲ့တိုးတွေအများကြီးမွေးရတဲ့ခွင့်ဖះတခင်ပေးလာတာဖြစ်အဲ့နဲ့ तू ဟာဘာဖြစ်သွားလဲမီလန်နာဘီလန်နာဖြစ်သွားတယ်ဝေါသူဖះကတိုးချောင်းနေပြီသမင်းချက်တဲ့နေရာကောင်းကြီးပေးတာမဟုတ်ဘူးတဲ့လောက်တက်တဲ့နေဖရပဲတင့်ကိုမီလင်တာဖြစ်စေမှာဒါတဲ့လောက်တဲ့အရာကို specialize ပြအောင်လုပ်ပါ in deep work လုပ်ပါ hallelujah I'm a professional ဖြစ်လာအောင်လုပ်ပါအဲ့ဒီအရာကတင့်ဘဝအပြောင်းလဲလုပ်ပေးမယ် hallelujah amen အဲကျမ်းစာထဲမှာပါတဲ့လူတွေအားလုံးကြီးပေတရု तू အဲ့တော့ငါတညလုံးငါဖမ်းတာတကောင်းမှမရအောင်ဒါပေမဲ့ဖရကပဲ not the chain ပြန်ဖမ်းပါ not the chain ထပ်လုပ်ပါရင်းနေရကိုရွှေ့ပါยีเนี่ยชวยอ่ะเหลือတော့မဟုတ်ဘူးเนาะကျမစောက်ရေးอ่ะအခုဒီနောက်ဆုံးဒီเนาะ60 above ကနေပြန်နောက်100ကျော်ထိရေးอ่ะကျမလက်တီတောင်မှတောင့်သွားတယ်เนาะအဲ့စောက်တော့ကျမမကြည့်ချင်တော့ဒီကယ်တမ်းပြောရင်ဖတ်တာများလို့ဘယ်နှချိန်ဖတ်နေရအစားဆုံးစစ်တာများလို့เนาะကျမတို့ဗီဒီယိုတကားရိုက်ရင်ဇက်ကားတကားရိုက်ရင်ဒီမှာအချိန်ချင်းကျမတို့ပြန်ဆက်လို့ရင် rehearsal ကခါ20 30လောက်တော့လေတကယ်ပြရင်ကြည့်ကိုမကြည့်ချင်တော့မဖြစ်ဘူးလားအာဆရာပင်ဆိုဖြစ်ရင်ဖြစ်မှာပေါ့ဒီတကောက်ဟုတ်တယ်ဟုတ်တယ်မလားကိုကတစ်ချိန်လုံးဒါပဲလုပ်နေရတော့လေတကယ်ဆိုမှအရင်သိရမလားစိတ်တော့ပူတာပေါ့ဒါမဲ့လေလောက်ပါများသွားလုံးလို့လေပြောချင်တယ်ပေါ့ဒါမဲ့လုတ်ပြီးသွားတဲ့ခါမှာဘလောက်ထိပျော်စရာကောင်းလဲကျမလေစောက်ထုတ်လို့ရတယ်လို့ဆရာမတွေခွင့်ပြုချက်ရတဲ့ခါမှာရီးစားကအဖြစ်ရသလိုပဲအရင်ပီတီဖြစ်တာအရင်ပျော်တာသိရမလားတချို့ကောင်းမလေးတွေကောင်းလေးတွေနော်အဖြစ်ရအရင်ပျော်တာလေကျမစောက်ထုတ်လို့ရပြီလို့ဆက်ဆက်မရအခွင့်ပြုချက်ပေးမလေးဘာလို့လို့ကာရမလဲမသိသိရမလားဒီလိုလိုဖြစ်နေတာဟိုတော့လည်းဒါပဲကျမတတိယဆိုယူတယ်လို့ပဲနော်အရင်ကအတေးဖြစ်တာအရင်ပြောတာပြောဖို့စတဲ့လူတွေကပြောတယ်ဝဲချင်းနဲ့လိုချင်းနဲ့အားလုံးကနော်အဲ့လိုပြောတဲ့ခါမှာကျမအထဲမှာအရင် joyful ဖြစ်တယ်ဒီနေ့ဟာကျမအတွက် joyful နေ့ဖြစ်တယ် hallelujah အမိတ်ဆွေတင်ကလည်းရင်းနှီးရကိုရွှေ့တဲ့ခါမှာတင်အပြောင်းလဲဖြစ်တဲ့ခါမှာတင်သားပျော်လိမ့်မယ်ပေတရုကလေခမတော်ကသူ့မျက်နှာကလေတည်မလားဟိုနွားချီပတ်ထားရတယ်လို့ပဲမျက်နှာစိတ်ပြဲနေတာပိုက်ကွန်ဆေးတောင်မှကျမဆိုရင်စဉ်းစားတယ်ကျမသာငားမရလို့ပိုက်ကွန်ဆေးရင်ကျမပိုက်ကွန်ကကြင်းနဲ့ညက်ပြီးမှကျမထားခဲ့တော့မှာဟုတ်တယ်ကျမသာဆိုရင်ငားတကောင်မှတညလုံးဖတ်တာမရဆိုပိုက်ကွန်စိတ်ဆိုးပြီးကကြင်းနဲ့ညက်ပြီးတော့ပြက်ပြီးမှကျမသွားပြီးတိုက်တော့မှာသမင်းစားပြီးမှပေတရုကမလို့ပိုက်ကွန်စီးမတည်မလားစိတ်သက်ကြရလေတကောင်မှမရရင်တလားလုံးတည်လို့လို့ပြီးလာခတ်မရရင်တင်ဘလို့နေလဲဟဲပျော်လိုက်တာရှိလားမရှိပါဘူးတရက်လေးပဲမလို့တောင်မှမလေးမပြီးတော့ပေါပေါဖောက်နေတာဟုတ်တယ်မလားပေတရုနေရာမှာကျမစဉ်းစားပေတရုတော်တော်စိတ်ရှိတာပဲနော်ငါမရလဲပိုက်ကွန်တေချာဆေးနေတယ်ဖခင်နောက်တစ်ခါဖန်ခိုင်းလဲ तू တော့ဖန်တာဖြစ်တယ် तू ကလေဖခင်နဲ့ပတ်သက်ပြီးမှ तू ဟာနံပါတ်1 तू ဟာရက်ရောတဲ့စိတ်ရှိတယ်နမနဲ့ဖျားခိုင်းတော့သူလုံလို့ဖြစ်တယ်ယုံကြည်ခြင်းနဲ့လုံလို့ဖြစ်တယ်အဲကျွန်တော်တို့တတတာထဲမှာလဲနံပါတ်1ဖျားတောင်းတာပေးပါပြီးဖျားခိုင်းတာကိုယုံကြည်ခြင်းနဲ့လုံပါအဲ့ဒီညာကတင့်ဘွားအပြောင်းလဲဖြစ်စေမယ်ဟာလေလုယာပေတရုငားတယ်အများကြီးလဲရပြောတခါတဲ့အချိန်မှာတော့နော်မလဲနော်တခါတဲ့ဘလောက်တောင်ပျော်မလဲစဉ်းစားကြည့်လိုက်ငားတယ်အများကြီးရတဲ့အခါမှာတရက်တွင်းမှာသူဟာမီလီယံနာဖြစ်သွားနိုင်တယ်ငားတစ်ကောင်စီးအခု ringgit 30ပဲတော့ကြည်ဆရာမရန်တအားတင်ချလေးတွက်နေဟုတ်တယ်ငါတော့ဝယ်စားကြည့်လေငါဟင်းတပွဲဘယ်လောက်ရှိလဲဆရာမိုးဆက်ဘယ်လောက်ရှိလဲမကောက်ဘူးနော်30တောင်မကောက်အောင်နော်ဟုတ်တယ်မလားငါတကောင်ကိုတွက်ကြည့်လိုက်လေတစီမှာငါဘယ်လောက်ထဲလို့ရလဲစဉ်းစားကြည့်အကောင်၄900မကောက်1000ချီရတယ်ဆိုရင်စဉ်းစားကြည့်လေနှစီဆိုရင်အပရက်ထဲမှာမီလီယံနာဖြစ်ပြီဖះကကျွန်မပြောတယ်ဖះကောင်းကြီးပေးရင်ဖះနည်းနည်းပို့ဖို့ပဲဖះပေးမှာမဟုတ်ဘဝပြောင်းတဲ့အထိပေးတယ်ဟာလေလုယာအာမင်ဘဝပြောင်းတဲ့အထိဖះတကယ်တင့်ကိုရှံထွက်စေမယ်
ဲ့ပေတရုကဆက်ဆက်တော့ तू ငားမရအောင်မျက်နာက0လောက်ပဲရှိတော့တယ်အခုလည်းငားလဲရရောဘာဖြစ်သွားလဲအမလေးသူ့အတန်ကြီးပဲဟုတ်လားတနေရာမှာသူ့အတန်ကြီးပဲဘာကြောင့်လဲငားအများရတော့ဖြစ်တယ်ညဒီမှာရှင့်ညီကိုမောင်မားကျွန်မပြောပြပြစေဒီနေ့ကျွန်တော်နှုတ်ကပတ်တော်အမြဲကြားနေပြီကျွန်တော်တို့ဘဝမပြောင်းလေးဆိုမဖြစ်သင့်ဘူးကျွန်တော်အားပေးခြင်းနဲ့ဖခင်မျက်မှောက်တော်မှာလာနေပြီးမှဒီလိုပဲထိုင်ထခရစ်ရမဖြစ်ပါစေနဲ့ဖျားကြောက်လာလဲနှုတ်ကပတော်နားထောင်ပြန်သွားလို့မဖြစ်ပါစေနဲ့ပြန်သွားပြီးဘာပြန်လို့ရမလဲဆိုတော့နဲ့နေတဲ့နယ်ပယ်ကိုရွှေ့ပါဖျားတဲ့ဒီကာလမှာလုတ်ခိုင်းတဲ့အရာတစုံတစ်ခုစားလို့ပါဖျားတောင်းတာကိုပေးပါပြီးဖျားခိုင်းတာကိုစားလို့ပါအဲ့ဒီအရာကတင့်ကိုဘဝအပြောင်းလဲဖြစ်စေမယ်ဟာလေလုယာမင်းအားလုံးခဏလောက်မတည့်ရအောင်ကျွန်တော်တို့ဆုတောင်းရအောင်